ီပင်ရွေးကောက်ပွဲမှာမဲပေးမဲ့သူတွေအနေနဲ့ကုမြင့်နယ်အတွက်အမှန်တကယ်အလုပ်လုပ်မဲ့သူတွေကိုသာမဲပေးဖို့စီပင်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကတိုက်တွန်းလိုက်ပါတယ်။ Channel 7ကသတင်းပေးပို့ထားပါတယ်ရှင်။ရန်ကုန်စီပင်ရွေးကောက်ပွဲကိုမတ်လ31ရက်နေ့မှာကျင်းပတော့မှာပါ။ဒီရွေးကောက်ပွဲမှာမဲပေးတဲ့အခါအခရီးတရား4ပါးဖြစ်တဲ့ခင်မင်လို့အမြင်ကက်လို့ဆိုတဲ့စိတ်ခံစားမှုတွေနဲ့မဲမဲပေးပဲမိမိမြို့နယ်မှာအမှန်တကယ်အလုပ်လုပ်နိုင်မဲ့သူကိုပဲမဲပေးဖို့လိုအပ်တယ်လို့ကော်မရှင်ဥက္ကဋ္ဌကတိုက်တွန်းပြောဆိုလိုက်ပါတယ်။နော်စီပင်သားရကိစ္စရတီနဲ့ပတ်သက်ပြီးတော့ဒီလူဟာတကယ်လုတ်မင်းနိုင်သလားနော်ဒီလူဟာတကယ်လုတ်ပြီးနိုင်သလားလုတ်ပြီးနိုင်တဲ့လူပဲကျွန်တော်အနေနဲ့မဲပေးစီရှင်တယ်ဟုတ်လားသာနာဒေါသဘယမောဟဆိုပြီးတော့အခရီးတရား၄ပါးနဲ့ညီပြီးတော့ငါနဲ့ခင်လို့ငါဟုတ်ကောင်းတော့အမြင်ကတ်လို့စသည်အပြင်ဒီလိုမဟုတ်ပဲနဲ့တမာတမတ်ကြံ့ကြံ့နဲ့စဉ်းစားပြီးမှဟုတ်လားမဲပေးတဲ့လူတကယ်မဲပေးရင်အဲ့မျိုးနဲ့တကယ်တန်ရှင်းတာတကယ်တိုးတက်မယ်မဲဆန္ဒရှင်တွေအနေနဲ့တကယ်အလုပ်လုပ်နိုင်မဲ့သူကိုမဲမပေးရင်မြို့နယ်မတိုးတက်ပဲအရင်တိုင်းပဲဖြစ်နေနိုင်မယ်လို့လည်းဆိုပါတယ်မဲဆန္ဒရှင်တွေကိုအသိပညာပေးတဲ့လုပ်ငန်းတွေလှုပ်ဆောင်ဖို့ကိုလည်းစီစဉ်နေပါတယ်။အသိပညာပေးတဲ့လုပ်ငန်းတွေလှုပ်ဆောင်ဖို့လာရောက်ကမ်းလှမ်းထားတဲ့ရပ်ဖက်ဖွဲ့စည်းတွေရှိနေပြီးအဲ့ဒီရပ်ဖက်ဖွဲ့စည်းတွေနဲ့ပူးပေါင်းပြီးတော့လက်ကမ်းဆက်ဆောင်တွေဖြန့်ဝေသွားဖို့ရှိပါတယ်။ရစုဖွဲ့ရတဲ့ဘုံက education တွေလုပ်ပေးခြင်းနဲ့အဲ့တော့ခေါင်းမီးကျွန်တော်တို့လက်တလောသူတို့နဲ့ကျွန်တော်တို့နှိမ့်နှိုင်းထားတဲ့အပိုင်းကတော့ pamphlet တွေ။ pamphlet တွေလေ။ pamphlet တွေမှာဟလာဟိုဘလို့မဲပေးရမလဲ။ဘယ်နည်းမဲပေးရမလဲဟလာနော်။ဘာကြောင့်မဲပေးတဲ့လဲ။စသည်ဖြင့်အဲ့ pamphlet တွေကကျွန်တော်သိနေစီရိုက်ထားတာရှိတယ်။ရန်ကုန်စီမင်းရွေးကောက်ပွဲဝင်ရောက်ရှင်မြိုင်မြေကိုယ်စားလှယ်တောင်းတွင်နေတဲ့ဖေဖော်ဝါရီ28ရက်နေ့ကနေမက်စလာ30ရက်နေ့အထိမဲဆွယ်ခွင့်ပေးထားပါတယ်။ရန်ကုန်စီမင်းရွေးကောက်ပွဲမှာမဲဆန္ဒနဲ့6ခုကကော်မတီဝင်6ဦး၊မြို့နယ်2မြို့နယ်မှာမြို့နယ်ဥက္ကဋ္ဌ2ဦး၊အဖွဲ့ဝင်2ဦးရွေးကောက်ခံပါပါ။မြို့နယ်33မြို့နယ်အတွက်69ဦးစုစုပေါင်း105ဦးရွေးချက်တင်မြှောက်သွားမှာပါ။ကျွန်တော်ကတော့ရန်တိုင်းဇော်ဝင်ပါ။